ဟိုးရှေးတုန်းကတောင်တန်းတွေဝန်းရံထားတဲ့ရွာငယ်လေးတစ်ရွာမှာဖိုးကန်ကောင်းဆိုတဲ့လူပြိုဟိုင်းကြီးတစ်ယောက်ရှိခဲ့ဘူးတဲ့သူဟာမိဘမဲ့ဖြစ်ပြီးအရန်ကိုဆင်းရဲရှာပေမဲ့တရွာလုံးကသူ့ကိုချစ်ကြတယ်ဘာလို့လဲဆိုတော့သူ့ရဲ့နှလုံးသားကရွှေစင်လိုဖြူစင်ပြီးဘယ်တော့မှအပြုံးမပြတ်တတ်လို့ပေါ့တနေ့တော့တောထဲမှာထင်းခွေရင်ဒဏ်ရာအပြင်းထန်ရပြီးလဲကျနေတဲ့ငှက်ငယ်လေးတစ်ကောင်ကိုသူတွေးလိုက်ရတယ်။အိုးသနာစရာငှက်ကလေးပါလားဘလို့ဖြစ်ရတာလဲ။တောင်ပန်လေးလဲကျိုးလို့ပါလား။ငါဆေးလေးထည့်ပေးမယ်နော်မကြောက်နဲ့။ထူးဆန်းအံ့ဩစရာပါပဲ။ပိုးကန်ကောင်းရဲ့ကျင်နာတတ်တဲ့လက်အစုံကြားမှာငှက်ကလေးရဲ့ဒဏ်ရာတွေတက်တာသွားတဲ့အခါတောအုပ်တစ်ခုလုံးလင်းခနဲဖြစ်သွားပြီးလှပလွန်းတဲ့နတ်သမီးတစ်ပါးအတွင်ပြောင်းလဲသွားခဲ့တယ်။အိုးရိုးသားလာတဲ့လူသားဖိုးကန်ကောင်းကျွန်ုပ်ဟာနတ်ပြည်ကနတ်သမီးမိကောက်ရီဖြစ်ပါတယ်။သင်ဟာကျွန်ုပ်ရဲ့အသက်ကိုကယ်တင်ခဲ့ရုံတင်မကပဲ။မျောလင်းချက်မှမရှိပဲစစ်မှန်တဲ့ကျင်နာမှုကိုပြသခဲ့တယ်။ဒါကြောင့်တင့်နှလုံးသားထဲကအလိုချင်ဆုံးစုတစ်ခုကိုတောင်းနိုင်ပါတယ်။နတ်သမီးလေးခမညာကျွန်တော်အတွက်ရွှေငွေရတနာတွေတိုက်တာအိုးအိမ်တွေဘာမှမလိုချင်ပါဘူး။ကျွန်တော်ဖြစ်ချင်တာကတော့ကျွန်တော်ရွာကမိဘပြည်သူတွေယောဂဗျာကင်းဝေးပြီးရေရင်းရေကန်တွေဘယ်တော့မှမခန်းချောက်ပဲပျော်ပျော်ရွှင်ရွှင်နေထိုင်သွားကြဖို့ပါပဲ။မမျက်လှကြည်လားဖိုးကန်ကောင်းတင်းရဲ့အတက်ကင်းနဲ့မေတ္တာတရားကြောင့်တင့်ရွာလေးဟာဒီနေ့ကစပြီးအေးချမ်းသာယာစေရမယ်။ဒါကတော့တင့်ရဲ့ကောင်းမှုအတွက်ကျငုပ်ပေးတဲ့မော်ပရများတုံးလေးပါတင်ဆိုင်ပြိုးသမျှတီးနှံတွေအစာပေါင်းများစွာဖြစ်ထွန်းပြီးဘယ်တော့မှမစင်းရဲစေနဲ့တော့အဲ့ဒီအချိန်ကစပြီးပိုးကန်ကောင်းရဲ့ရွာကလေးဟာစပားနံတွေရွှေဝါရောင်ဝင်းလို့အမြဲတမ်းစိမ့်လန်းဆိုပြီးတာယာဝပြောသွားခဲ့ပါတော့တယ်ဒီပုံပြင်လေးကတော့ရိုးသားဖြူစင်ခြင်းနဲ့ကျင်နာတတ်တဲ့စိတ်ထားဟာမိမိအတွက်တင်မကပဲပတ်ဝန်းကျင်တစ်ခုလုံးကိုပါကံကောင်းခြင်းတွေတည်ဆောင်လာပေးနိုင်တယ်ဆိုတာကိုသက်သေပြနေတာပဲဖြစ်ပါတော့တယ်ဒီလိုပုံပြင်လေးတွေနားဆင်ဖို့ like and follow လေးတွေလုပ်ခဲ့ပါအောင်နော်